哎呀喂，自家的呢？对，我这个人，这都是我这个人说的，没得自家的标兵。阿木啊。ဒီရောကိုညညာပေါ့နော်ဆော့ဆာချင်းကလေးကနေပြောတူတူရှိလားဆိုတော့တန်ရောစင်လည်းအရန်ဖြစ်နေပြီဘဒူပဲရရနှစ်ယောက်လုံးအားပေးတယ်ပြီးတော့စင်ပေါ်မှာဆိုရင်လည်းအကောင်ဆုံးစူးစမ်းဟိုကိုကိုကိုလုံးဝယုံကြည်မှုအပြည့်နဲ့ကွာအဲ့လိုမျိုးစူးစမ်းနှစ်ယောက်လုံးအားပေးနေမယ်ကျွန်တော်အနေနဲ့ပြောချင်တာကတော့ဒီဒီရောညညာဟာရှင်းပြောမယ်ဆိုလို့ရှိရင်နှစ်ယောက်လုံးကကန့်အတော်တွင်းမှာရောဒီအခုချိန်ကြီးရောအားလုံးကခင်ခင်မင်းမင်းလည်းရှိကြတယ်ဒီတိုင်ပွဲ challenge တစ်ခုဖြစ်ရတယ်ပဲတောင်းနဲ့တောင်းနဲ့စိတ်အနောက်ရက်ဖြစ်စီရစကားလေးပြောဆိုမိမိနဲ့တကယ်တကယ်ကြတော့ကျွန်တော်တို့အားလုံးကဒီ The Monogamy Season 3ဆိုရက်ဒီ family type ပုံစံမျိုးနဲ့ကန့်ဝင်ခဲ့တာတော့အမှတ်ရပြီးတော့အားလုံးချစ်ချစ်ခင်ခင်နဲ့ဖြစ်ပြီးတော့နောက်ဆုံး final မှာဘယ်သူပဲဝင်လာရရအားလုံးကျောင်းနဲ့အတူထပ်တူဝမ်းသာကြမယ်လို့ကျွန်တော်ထင်တယ်ဒီကုသိုလ်အားပေးတယ် ခဲ့ပါမယ်မိလဲဆိုတော့camp house မှာခဲ့ကမချက်တယ်ဘူးမချက်တဲ့အကူကခဲ့ကိုဂုဏ်ကြီးပေးတယ်ချက်ဘူးတဲ့ခွန်ဆက်လုံးမချက်တာအကူကဂုဏ်ကြီးပေးတယ်အခုထိကြီးစုတည်လည်းရှိသေးတယ်ဟိုအမခင်းနေခင်းပြီးတော့အိမ်မှာအမကိုစားပြောတယ်စားပြီးတော့ဟာဆိုနေနေတုတ်တယ်ဆိုတော့ဒီကုသိုလ်အားပေးနေတယ် yeah fighting ဒီမှာနေနေကဒီဆိုလို့ရှိရင်တူတူပွဲယူလာတာအရန်ခင်းနေအရင်တည်းကနောက်ပြီးတော့ငင်းညက်ဆိုလို့ရှိရင်လည်းဒီကပ်တော့တွင်မှာတော်တော်ခင်သွားတဲ့ပြောရတော့အကုန်လုံးကတော့အရင်ခင်ပါရဲ့နှစ်ယောက်လုံးဒီနေရာအထိရောက်လာတဲ့အတွက်တကယ်ဝမ်းသာတယ်နှစ်ယောက်လုံးလည်းရကြကြတယ်ခုနကတော့ဒိုင်းနေပြောတော့လိုမျိုးဒီစုကိုမတင်ညာခင်အတွက်မှဘယ်သူမဆိုနှစ်ယောက်လုံးကဝင်တာဖြစ်နိုင်တယ်ကိုယ့်ကိုယ်ဝင်တာဖြစ်နိုင်တယ်ဆိုတဲ့စိတ်လေးနဲ့ confidence ပြည့်နေထားပြီးတော့anxious မဖြစ်ဘဲနဲ့စိတ်နှောက်ယှက်မဖြစ်ဘဲအရင်စိတ်လှုပ်ရှားတာတွေမဖြစ်ဘဲနဲ့ပြည့်ပြည့်စုံစုံလေးစူးစမ်းသွားစေချင်တယ်နောက်ပြီးတော့ကိုယ်လည်းရှိနေမယ်အဲ့ဒီပွဲမှာအပေးဖို့အဲ့တော့မှရှိနေမယ်ဒီရောငိန်ချောင်းရောဒီဆိုလည်းတကယ်ညီမလေးတယောက်လို့ခင်တယ်ငိန်ချန်းဆိုလည်းတကယ်ညီလေးတယောက်လို့အရန်ခင်တယ်မြောက်စလုံးအပေးရဲ့စင်အောင်မှာဒီကြောက်စိတ်တွေမထားဘဲနဲ့ပျော်ပျော်ပါနော်အမျိုးဖိုင်နယ်မှာဘယ်လိုရရပါအကူကတော့ပြောတယ်နောက်ဆုံးတော့တဝိုင်းပေါ့နော်ညီအောင်လုံးကပြီးရင်ဒီခုပြောချင်တာပြိုင်ဝဲဝင်ဒီအားလုံးပေါ့နော်ဟိုတခြားပြိုင်ဝဲဝင်တွေလိုမျိုးပဲဘယ်တော့တော့အကူတို့တယောက်တယောက်ဆွဲခေါ်ကြမယ်ပွဲတော့ပဲဖြစ်တဆုတစည်းတဲ့တွားချင်တယ်သူများရဲ့အကူတို့ဒီ Model Academy ဆိုရဲအဲဒီပြိုင်ဝဲဝင်ကို focus ဖြစ်စေချင်တော့ပါပါပါပထမအဦးဆုံးအနေနဲ့ဟိုမဒီရောကိုငင်းညာရော congratulation ပါလို့ပြောချင်တယ်အဲမဒီဆိုလို့ရှင်လေကျွန်တော်နဲ့ဟိုအရန်ခင်တယ်အမတယောက်လိုလည်းဖြစ်နေပြီကိုငင်းညာဆိုလို့ရှင်လေကျွန်တော်နဲ့ဟိုအကန့်စဝင်ကလေးကတကူချိန်ကြီးအခန်းပေါ်လည်းဖြစ်တယ်ဒီခုချိန်လေအတူတူနေရသေးတဲ့သူဖြစ်တဲ့အတွက်ကိုငင်းကျန်းကိုလည်းဟိုအပေးရဲ့ဟိုအနှစ်ယောက်စလုံးကိုလည်းအပေးရဲ့အဲ့အတွက်ဟိုဘယ်သူရရတော့ကျွန်တော်ကဟိုစင်တောက်ကားလက်ခုပ်တီးပြီးမယ် finalist နှစ်ယောက်ဖြစ်တဲ့ကိုငင်းကျန်းရောဒီရောဒီ top 2ကိုပါလာတဲ့အတွက်ကို congratulation ပါလို့ပြောချင်တယ်အဲနှစ်ယောက်လုံးပြောချင်တာအကိုဆိုလည်းအေးအေးလေးနေတဲ့အတွက်ဒီဆိုလည်းအားငယ်နေတဲ့အတွက် final စင်ပေါ်ရောက်တဲ့အချိန်ကြလို့ရှင်ဘယ်ရာနဲ့မှမတူစင်ကအရန်နဲ့ကြီးရတော့ကြောင့်မလို့နှစ်ယောက်လုံး stress တွေမထားဘဲနဲ့ပြောပြောနေပြီးတော့ပြောပြောလေးကြိုင်ပါလို့ဘဒူရရညီမတော့အားပေးရေရုံဆုံးညလုံးတည်းဂုံယူတယ်နက်ဖန်ဖိုင်နယ်မှာပရိတ်သတ်တွေမထင်သားလောက်တဲ့အရေးချင်းတွေလောက်ပြနိုင်မယ်လို့လည်းမျှော်လင့်တယ်အဲဒီအတွက်ကြောင့်မလို့အရေးချင်းတွေကိုမနက်ဖန်မှာစောင့်မျှော်နေမယ်ညလုံးတည်းဖိုက်တင်ကျွန်တော်ကိုယ်နဲ့ကျွန်တော်မှပထမဆုံးအရင်ကဂုံယူရေကိုညင်းညင်းဆိုလဲပထမကလေးမိတ်ကကျွန်တော်ဖန်အော်ရီဂျင်မိတ်ကလိမ့်ပေးရေမဒီဆိုလဲကျွန်တော် post ပြပါအကောင်တင်ပေးရတဲ့ဟာညောင်လုံးလည်းချစ်တယ်ညောင်လုံးလည်းခင်တယ်ဟိုသူတို့တွေကတိုင်ပွဲတက်ဘလို့ဆိုတာပြောယူတဲ့အတွက်တိုင်ပွဲပြီးလို့ရှိရင်ဘလို့နေရမလဲဆိုတာကျွန်တော်ပြောလိုက်တော့မယ်ဟာလက်ဝိတ်တမားကောင်းတယောက်ဆိုတာလက်ဝိတ်ထိုးကောင်းနေရုံနဲ့မပြီးဘူးအထိုးခံကောင်းမှုလည်းလိုတဲ့အတွက်ဟိုအရှိမလူတွေကိုယ်ချစ်တဲ့သူလည်းရှိမယ်မုန်းတဲ့သူလည်းရှိမယ်အတွက်မောင်နဲ့သူတွေဘယ်လိုပြောလဲအတင်းတာပါကျွန်တော်တို့အမြဲတမ်းရှိရဲလို့ပြီးမှာကျွန်တော်တို့ဒီ12ရက်လုံးပြန်ဆုံနေအချိန်ဟိုပွဲဆောက်ရောက်သွားလို့ခံစားရတယ်ဒါပေမဲ့ပွဲကမနှက်ပြန်ဆိုရင်ပြီးပြီဒီလူတွေအကုန်လုံးကန့်တူတူဝင်လာတယ်ဟိုပျော့ပါပါပဲနေလာကြတယ်တယောက်နဲ့တယောက်မိသားစုလိုဖြစ်သွားတယ်ကန့်အသွင်းမှာဆိုရင်အရန်ပြောဖို့ကောင်းတယ်အဲ့ချိန်ကအခုနောက်ပိုင်းညရင်မရနိုင်တော့အဲ့လိုမျိုးပါလဲကြာပါပါတွေးနိုင်နေဆိုရင်လည်းကွာနေရာမျိုးမျိုးလာကြတယ်ဆိုတော့တယောက်နဲ့တယောက်ပြန်တွေးဖို့ဆိုတာအရန်ခင်းရင်လေမိုက်ပါအဲ့လိုမျိုးဟိုဒီ Model Academy ဝင်ပြိုင်တဲ့ချိန်မှာအကောင်းဆုံးခံစားချက်တစ်ခုရလိုက်တာ
မိသားစုတစ်ခုရလိုက်တာဒီမော်ရီကအကောင်ကကျွန်တော်မိသားစုလိုပဲအဲတော့မနေ့ဖြန်ညရင်အကောင်ဆုံးကြိုးစားပြီးတော့ဒိုင်းနေပြောတဲ့အချက်တွေလိုက်နာမယ်အကောင်ဆုံးကြိုးစားမယ်အဲ့ခံယူချက်နဲ့အကောင်ဆုံးကြိုးစားပြီးတော့အကောင်ဆုံးဆုရမယ်လို့လည်းမျှော်လင့်ပါတယ်အပေးကြပါလို့အကောင်လုံးပြာပြောရမယ်နောက်မသိတော့အကောင်လုံးလည်းစုံသွားပြီဆိုတော့အာနေ့ဖြန်က finance ဆိုတော့ဒီမှာဒီတတိထားမယ်အချက်တွေအနီပေါက်တို့မပုတ်တို့အပိတာကပြောရတဲ့အစားတွေအကုန်ဒီတိတိထားအမအဲ့ဒါတွေကအရန်အရေးကြီးတယ်ပြီးတော့ဒီ finalist အနေအောင်နဲ့ရှုပ်ပွဲမှာရှာအောင်မယ်ဆိုတော့အရန်လည်းပြောတယ်ပြီးတော့ပြန်တွေ့ရတယ်အရန်တကယ်ပြောတယ်ဒီမှာတကယ်မိသားစုပဲပြီးအပြင်ကဟိုဒီဟိုဒီမှာဆိုအတွေ့အကြုံတွေအများကြီးရတယ်ဒီကိုအားပေးရဒီမိသားစုပဲရှိရဲ့အဲ့တော့ဒီအာအရန်ချက်တဲ့အားလုံး final မှာ just the honor လည်းကြိုးစားမယ်စကားတင်၁၂ရောက်ကလည်းပြန်ကျိုးစားမယ်။ဒေသနာမျိုးတို့အလုံးလုံးတို့ချွန်းချွန်းတို့အားလုံးကလည်းသမောတဲ့ခေတ္တမိသားစုကြီးကလည်းဒီနားမှာရှိနေတယ်။ဘာမှမဟုတ်ဘူး။ဘယ်အတိုက်ခိုက်အတားစီမှဒီလိုမျိုးတို့ဒီနားမှာရှိစရာကိုလိုအားလုံးရှိပျော်ပျော်ရွှင်ရွှင်နဲ့သမောတဲ့ခေတ္တမိ Grand Final အားလုံးပြန်ကြပါที่ได้มองเข้าไปแล้วครับ